ရန်ကုန်ရွှေပြည်သာမြို့နယ်တာလုကန်စက်မှုဆောင်မှာရှိတဲ့တရုတ်နိုင်ငံသားပိုင်ဟိုစိန်နဲ့မှာအထက်ရုပ်ဆက်ရုံကလုံသမားခေါင်းဆောင်5ယောက်နဲ့လုံသမားတွေကိုကူညီသူ3ယောက်စုစုပေါင်း10ယောက်တို့ဟာဖမ်းဆီးချုပ်နှောင်ခံရပြီး10ရက်ကြာဇွန်လ26ရက်တနင်္လာနေ့ကပဲရွှေပြည်သာမြို့နယ်တရားရုံးမှာရုံးထုတ်လို့ချုပ်ရဲရမန်ယူလာခံခဲ့ရတယ်ဆိုပြီးမိသားစုဝင်တချို့ကပြောပါတယ်အဲ့ဒီဟိုစိန်နဲ့မှာအထက်ရုပ်ဆက်ရုံဟာကဘာကျော်အဝတ်အထည်အမှတ်တရစိတ်ဖြစ်တဲ့ Zara နဲ့ Inditex အမှတ်တရစိတ်တွေကိုချုပ်တဲ့စိတ်ရုံဖြစ်ပါတယ်အခုဖမ်းဆီးခံထားရတဲ့လုံသမားခေါင်းဆောင်တွေနဲ့ကူညီသူတွေဟာစက်ရုံတွင်လုခလာသာတိုးပေးရေးကိုသာတောင်းဆိုခဲ့ပေမဲ့နိုင်ငံရေးပုံမှန်ဖြစ်တဲ့ရစသက်ကြီးပုံမှန်905နဲ့တရားစွဲခံထားရတယ်ဆိုပြီးမိသားစုဝင်ချုပ်တဲ့အကူအညီပေးနေသူတွေကပြောပါတယ်ဖမ်းဆီးခံရသူတွေနဲ့မိသားစုဝင်တွေဟာဖမ်းဆီးခံထားရတဲ့ပြီးခဲ့တဲ့ရက်တွေအတွင်းလုံးဝအဆက်အသွယ်မရခဲ့ပဲတရားရုံးချင်းရှိတဲ့ဇွန်လ26ရက်နေ့ကျမှသာအာဏာပိုင်တွေဘက်ကတရားရုံးထုတ်မဲ့အကြောင်းကြားခဲ့တာဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့လည်းရုံးထုတ်တဲ့ဇွန်လ26ရက်နေ့မှာတော့မိသားစုဝင်တွေနဲ့ဖမ်းဆီးခံသူတွေတွစ်ဆုံခွင့်မရခဲ့ကြဘူးလို့ဖန်ခံထားသူတို့ရဲ့မိသားစုဝင်တွေကပြောပါတယ်အဲဒီဇွန်26ရုံးထုတ်ရက်မှာကြုံခဲ့ရတဲ့အခြေအနေတွေအကြောင်းဖန်စီကန်လူကမာရေးကူညီပေးနေသူတယောက်ကအခုလိုပြောပြပါတယ်ကျွန်တော်သတင်းစာသူတို့ဘယ်နေရာမှာရှိရဆိုတာအဆက်တော်ပြန်ရရုံးထုတ်မယ်ပေါ့ဆက်ခွန်တက်နဲ့95နဲ့ဆိုပြီးအဲပုံမှန်တစ်ခုနဲ့ကြားကြားတော့ဆက်မှာဂဏိတေချာဟိုလိုရတော့95နဲ့တဲ့အမျိုးသမီးက6ရောက်အမျိုးသား2ရောက်အရှိရစလုံးတော့ဒီရုံးထုတ်တယ်ဖြစ်ပြီးသားတရားရုံးရောက်တော့ဟိုခန်းသွားဒီခန်းသွားနဲ့သွားပြီးရတယ်ဘာမှမပြောဘူးနဲ့ချုပ်ထဲကိုပြန်ပြီးတော့ချုပ်ကန်းနဲ့ပြန်ခေါ်ရတယ်တရားလိုကတရားခွင့်မှာကျွန်တော်ဒီမတွေ့ဘူးတရားလိုကျွန်တော်သိတယ်အဲ့အလုပ်သမားတွေကိုပဲခေါ်ပြီးတော့ရဲမေတယောက်ပဲရဲနှစ်ယောက်ပဲခေါ်သွားဒီသွားနဲ့ခေါ်တာပဲရှိတယ်ကျွန်တော်ဘာမှမတွေ့ဘူးအလုပ်သမားခေါင်းဆောင်တွေဟာစက်ရုံတွင်အလုပ်သမားခွင့်ရရှိဖို့နဲ့လုခလစာတိုးပေးရေးအတွက်တောင်းဆိုခဲ့တာဖြစ်ပေမဲ့စက်ရုံစုပ်ပူဟာနှုတ်ဆော်ရဲဆိုတဲ့ဆွဆွဲချက်နဲ့စက်ရုံဘက်ကတိုင်ကြားခဲ့လို့ဇွန်လ14ရက်နဲ့15ရက်နေ့တွေမှာဖမ်းဆီးခံခဲ့ရတာလို့လုံသမားရေးကူညီနေသူတချို့ကပြောပါတယ်နိုင်ငံရေးမလုပ်ဘဲလုံသမားအခွင့်အရေးတွေကိုသာတောင်းဆိုတဲ့လုံသမားတွေအပေါ်အခုလိုနိုင်ငံရေးပုံမှန်နဲ့တရားစွဲတာဟာလုံသမားအခွင့်အရေးချိုးဖောက်နေတဲ့ပြည်ပလုပ်ငန်းရှင်တွေဘက်ကိုလိုက်ပြီးအဲ့ဒီလုပ်ငန်းရှင်တွေကိုသာအကာအကွယ်ပေးရာရောက်နေတယ်လို့ဖမ်းဆီးခံလုံသမားတွေရေးကူညီပေးနေသူတူကအခုလိုပြောပါတယ်ဟိုကမာသူ့ရဲ့အခွင့်အရေးကိုသူပြောတဲ့ပြစ်တာပေါ့။ဒါကတော့905နဲ့ဆွဲမယ်ဆိုတော့ဒါဒီလိုဆိုရုပ်ပြတယ်ကျွန်တော်ပြောလို့ရတယ်။အခြားတောင်းဆိုမှုတွေလိုက်တာလည်းမဟုတ်ပဲ။တောင်းဆိုနေရာကိစ္စအောင်ပဲပြောတဲ့အားကိုပဲဆွဲပြီးတယ်ဆိုတော့လုပ်ငန်းရှင်တွေဘက်ကချက်တည်ပြီးတော့လုပ်ပေးတယ်လို့မျိုးပဲမြင်ရတယ်။အဲဥပဒေကိုလေးစားလိုက်နာတဲ့လုပ်ငန်းရှင်ကာဝယ်ပေးတာမျိုးမဟုတ်ပဲနဲ့ဥပဒေမလေးစားတဲ့လုပ်ငန်းရှင်ကိုကာဝယ်ပေးတဲ့အားဖြစ်ဖမ်းဆီးခံထားတဲ့လုပ်ကမားတွေအရေးအတွက် Zara နဲ့ Inditex အမှတ်တရစိတ်ကုမ္ပဏီတွေဘက်ကတော့လက်ရှိအချိန်ထိတစုံတရာထုတ်ပြန်ပြောဆိုတာမျိုးအကာအကွယ်ပြုတ်ပေးတာမရှိဘူးလို့လည်းလုံသမားတွေကပြောပါတယ်အခုလိုလုံသမားတွေဖမ်းဆီးခံရတရားစွဲခံရတာတွေနဲ့ပတ်သက်လို့ဟိုစိတ်မြမအထက်ရုပ်ဆက်ရုံကိုမေးမြန်းနိုင်ဖို့ BBC ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရနိုင်ခဲ့ပါဘူးအခုဇွန်လထဲမှာပဲရွှေပြည်သာစက်မှုဇုံမှာသာမကလှိုင်းသာယာစက်မှုဇုံမှာလည်းအလားတူလုံသမားအခွင့်အရေးတောင်းဆိုသူတွေဖမ်းဆီးခံရတာမျိုးရှိနေတယ်လို့သိရပါတယ်မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂတန်ယုံ EU ကတော့ပြီးခဲ့တဲ့ဇွန်လ20ရက်ကဖမ်းဆီးခံထားတဲ့လူသမားတွေကိုပြန်လွှတ်ပေးဖို့နဲ့လွတ်လပ်စွာသင်မင်းဖွဲ့စည်းခွင့်နဲ့ထုတ်ဖော်ပြောဆိုခွင့်တွေကိုငြိမ်းချမ်းတဲ့နည်းလမ်းနဲ့ကျင့်သုံးနေသူတွေပေါ်ဖမ်းဆီးတာမျိုးတွေအမြန်ဆုံးချက်တက်မှုတောင်းဆိုထုတ်ပြန်ထားတာကိုတွေ့ရကြောင်းပါခင်ဗျာ